အားလုံးမင်္ဂလာပါခင်ဗျာပရလောကဝိတုဇလံတွေကိုတင်ဆက်ပေးရမချေကြားရတော့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇလံလေးကတော့စာရေးသူဒေဝီရဲ့ကြောက်တတ်သူမလာနဲ့ဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ဒီဇလံလေးမတင်ဆက်ခင်ကျွန်တော်ရဲ့ဒုတိယ channel လေးဖြစ်တဲ့ family channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါရစေခင်ဗျာဒီ channel လေးကနေပရလောကဝီဒီယိုတွေပါတဗီယိုတွေမိဘမေတ္တာဖွဲ့ဇလံတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှေဘူစုရွာမှာစိုးကြီးဆိုရင်မသိတဲ့လူမရှိဘူးကနီရှေဘူစုချမ်းသာကျောင်းစုအနီးဝန်းကျင်ကစားစိုးကြီးဆိုတာအကုန်သိကြတယ်တရေကြိုက်လို့ဥတလုံးပြောက်ခဲ့ရတဲ့စိုးကြီးရဲ့အဖြစ်ကလည်းကြောက်မကောင်းကြောက်မကောင်းဖြစ်ခဲ့ရတယ်စိုးကြီးတယောက်လေထဲကထင်မင်းကြီးအောက်မှာရှိတဲ့ကြွက်တွင်းမှာကြွက်လိုက်နေတော့ငါပဲကြွက်တွင်းရဲ့ဝင်ပေါက်တွေကိုပိတ်ပြီးတော့တွင်းထဲကိုရေအပြည့်ထည့်လိုက်ရောတွင်းထဲကကြွက်ကရေမုန်းပြီးတော့ခဲပေါက်တွေပိတ်ထားလို့ဝင်ပေါက်တစ်ပေါက်ထဲကနေဖလုတ်ကနေပြေးထွက်ထွက်ပေါက်မှာမိန်တလုံးနဲ့အသင်ဆောင်နေတဲ့ဆိုကြီးလေပြင်းမှာဘသူမှမရှိတော့လွတ်လွတ်လပ်ပဲပဆိုးကိုမြောင်းကြိုက်ထားလိုက်တယ်မုတ်ဆိုးတူတောက်ထိုင်ပြီးတော့မိန်တလုံးကိုအသင်ခိုင်ထားတယ်ဆိုကြီးရဲ့နာမတော့လက်ဆွဲတော့ကြွက်လိုက်ခွေးကလည်းကျွေးမော်ကိုမေးတင်ပြီးတော့အသင်ဟတ်ဖို့ပါစပ်ပြင်ထားတဲ့ချိန်ကြွက်ကဖလုတ်ခနဲ့အပြေးခွေးကကြွက်ကိုဆက်ခနဲ့ဟတ်ပြီးတော့ကိုက်ခိတ်ပြလိုက်တာအားဆိုပြီးတော့တလုံးထဲသာစိုးကြီးတယောက်អော်လိုက်နိုင်ပြီးနေရာမှာနေမိလည်းနေရယ်နိုင်ရွယ်လောက်စိုးကြီးမိသွားတာရှေဘိုးစုယွာသားတယောက်ကတွေ့လို့ယွာထဲကိုပြေးပြီးတော့အကြောင်းကြားတာနဲ့ပဲလူအုပ်စုလိုက်ဆောင်ပကတ်တွေနဲ့ရောက်လာပြီးចောင်းစုစေယုံကိုပို့လိုက်ရတယ်ဒီထိန်မင်းကြီးနားမှာကြွက်မထောင်ပါနဲ့လို့ငါပြောတာပဲဆိုကြည့်ရအောင်ဆိုကြည့်ရောက်ကမှဦးတန်းကမချစ်တင်ခဲ့ဖြစ်တင်လိုက်တယ်ထိန်မင်းဆောင်တရေကခွေးကိုဝင်ပို့ပြီးတော့ကိုက်ခိုင်းလိုက်တာဖြစ်လိမ့်မယ်ဒီတရေကလည်းကွာဥမရွေးကြရတယ်လို့ကွာဆိုကြည့်တယောက်စေးရုံမှာတပတ်လောက်တက်လိုက်ရတယ်ဆိုကြည့်မကြည့်နဲ့ဘူးသူ့ကိုလူညွန့်တောင်းအောင်လုပ်တဲ့ထိန်မင်းဆောင်တရေကိုလုံးဝမကြည့်နဲ့ဘူးသူ့ရဲ့ချစ်တော်ခွေးကိုလည်းအပြစ်မတင်ဘူးပါမဆိုင်ညာမဆိုင်ထိန်မင်းဆောင်တရေတော့အကျဉ်းခံနေရပြီဆိုကြီးစေယုံကဆင်းလာတော့မိမဖြစ်သူကပြောနေတယ်ခလေးမမွေးရတော့လို့လေဆိုကြီးမှဝါတုပ်ဆိုတဲ့သမီးတယောက်ရှိတယ်လေးနဲ့သမီးဝါတုပ်ပြဲလေးဆိုကြီးရဲ့အချစ်တော်ဘဲသွားဆိုကြီးကခေါ်သွားတယ်အမှန်ဆိုရင်တော့ဆိုကြီးကသားသမီးတွေလိုချင်တာသမီးလေးဝါတုပ်တယောက်တည်းအဖော်မဲနေမှာဆိုလို့အခုတော့ဝါတုပ်လေးကအဖော်မဲရပြီဒါတွေကိုစိုးကြီးတွေးမိတိုင်းထိန်မင်းဆောင်တရေကိုအပြည့်ရှင်းပြချင်တယ်ဒီထိန်မင်းကြီးကိုခုတ်လိုက်ပြရင်ထိန်မင်းဆောင်တရေလည်းနေစရာမရှိတော့ဘူးခုတ်မယ်ဒီထိန်မင်းကြီးကိုမရရအောင်ခုတ်မယ်စိုးကြီးတယောက်ထိန်မင်းခုတ်ဖို့ရွှေဘူစုရွာတွေကလူငယ်တွေကိုလိုက်ခေါ်တယ်အရက်တလုံးကြက်ကြော်တစ်ကောင်တိုက်မယ်ကွာထိန်မင်းခုတ်လိုက်ခဲ့ကြခမရရကမပိုင်ငယ်လေတဲ့ကထိန်မင်းကြီးလားအေးဟာအဲ့ဒါဆိုရင်တော့မခုတ်ရဲဘူးဗျဘာဖြစ်လို့လဲကွာနှစ်ချုပ်ပင်ကြီးဗျပင်စီကလူတစ်ဖက်မကားတော့ဘူးအဲ့ဒါမျိုးကအဆောင်ကြီးတယ်ခုတ်ရင်ခိုက်တတ်တယ်ဗျမင်းတို့ကလည်းကွာအယူသဲနေပြန်ပြီငါတယောက်လုံးရှိပါတယ်ကွာခမရတော်ခံရပြီဗျခမရအကုတ်ရင်ပူတာဆိုတော့မယ်ယောဒီကောင်နဲ့ခတ်နေပြန်ပြီအရက်တစ်လုံးတော့တိုက်မှာနော်ပြီးတော့ကြက်ကြော်လည်းကြွေးရမှာစင်တကောင်လုံးကြော်ကြွေးတာတော့မလိုက်ဘူးဗျာဟုတ်တယ်အရက်ကိုမောင်းတိုက်လည်းမလိုက်ဘူးခေဘိုးစုရွာကကာလာသားတွေကမျက်စိမိတ်ဘူးခံပြီးတော့ငင်းနေတာနဲ့ပဲစိုးကြီးလည်းအဖို့ရှာဖို့အတွက်ကဏီရွာဘက်ကိုထွက်ခတ်လိုက်တယ်ကဏီရွာလည်းကချစ်ဆွေကြီးအရက်ဆိုင်မှာလူရွတ်လူပေတွေရှိတယ်ဖိုးလုံးဖိုးချုံဖိုးတုတ်တို့ဆိုတာတရင်နဲ့တောင်နှစ်ပန်းလုံးမှုတဲ့ကောင်တွေတညိုင်နဲ့မှာလောင်ကြီးစာကြီးသွားပြီးအရေးတဲ့ကောင်တွေချစ်ဆွေကြီးကတော့လူကြောက်ကြီးအာကြီးပါဇက်ကတော့စင်ဖမ်းမဲ့ကြားဖမ်းမဲ့နဲ့တကယ်တကယ်ကြတော့ပလတ်စိတ်တော့မှမဖမ်းနိုင်ဘူးကိုခနာကြီးကတော့တော်တော်ကိုကြည်တာအားကောင်းမောင်းတန်ကြီးပဲတုံတုံလောက်ဆိုရင်ဟိတ်လိုက်ဖိတ်လိုက်အောင်နောက်တွန့်သွားမယ်ချစ်ဆွေကြီးဘာတော့ဟာဖိုးလုံးတော့အဖွဲ့ကောမလာဘူးလားတော်ရဲဆိုင်ဆိုပေမဲ့အိမ်လိုပါပဲအိမ်ပေါ်မှာဖျားခင်းပေးထားတာ
多车人呢，追着趴着，压着，米都养得晒。俺娃们叫木瓜，给的，表公说公啊，他们大夫。婆罗那个，俺们叫木嘞，他们也怕弄你家嘞。而且他妈的，地扫嘛扫路，而且过去养你啦。哦，谁在那心机搞好啦？地钱嘛呗，婆罗那婆穷了以后啦嘞，那天嘛嘞，别人在洞里讲嘞。七岁爷，妹妹妈不，地平里叫看来瓜。黑讲婆罗，是谁个不老骂你嘞？妹奴，不得不得是你攀他的平里，那谁对马说路，我都没杀不瓜。七岁个嘞，十郎翁二比，没叫人那谁没对马不瓜，叫咱妈。妹奴转身讲，俺那婆亲转，俺明天讲六杯。哦，手机把腰里拿过，叫侬一下带上瓜。大妹，大钱老妹那个来下的，我也跟嘛乌丹来那个天明尼个来口悲伤瓜，而且阿花大妹，这就把嘴没瓜。手机这个叫，阿见他妈破龙啊，没事个两天打多嘞。破穷阿罗，七岁级了嘛，一日困挨皮罗，手肯定倒下来的。破穷啊，阿些对面在下步，阿些那他们那嘛内啥来讲？他们我阿些三啥的。地方嘛，普通地方不是的。比如，阿些个云南人的米啊，地方嘛，国干省地方不是的。阿些的快到来，云南人的快米来的不呀？七岁几个咯，便宜高嘞，六小那边，都没嘛个，就阿的我看那端的啦。手机，楼卡罗不有嘛不挂。下来，天面靠边咯，天内个太极都晒嘛，端样嘛不挂。太极说啦，普通也中嘛。就阿嘛，共同上破那边，比邻的家里头嘞，破龙也没几个，没单路嘞，太极都也没。妈妈单路个天龙没过，没稳没好出啦，拉他呗，阿公回来，没一零没变三路啦。他别个哪个？没事就调皮着，没来过叨叨声，我陪着路吃啥啦？这当年没来那无所谓呀。手机可咩？你没来路？讲得偏偏够白嘞！过七岁，爹妈得老郁闷哦。咦，阿先就来杀王瓜，阿哥得老无嘞，皮没抽断嘞哦。阿就是嘛，没眼能不得被破枪。杀嘛吧呀，家少你嘞，就家傲人，阿瑞得来好下嘛。家人微博一个呀，阿哥来我问了嘛，手机个抛钱那边嘞，手机个都要打到啥家嘞？坡都要来了，我应该不是多嘞，手机该留吧。啊，卡姐我们不要了，坡路我们看你养表嘞。啊，母亲在哪了呢？天明到夜么搞路，不留来了瓜。坡路侬个么家伙瓜，再得搞你对话噻。我阿边我口开边没，家里瓜阿口开大没。人你少那边，你一年口用没？手机该嘞，我那阿爷。耍哩打哩，别有打哩。天明子阿公要到，等待我们啦。等来没挂，破龙阿杀口嘞。东里只马嘞，打就打嘞。耍那带边了嘞，耍打个么多难么？地耍个对差了挂，偏那偏把嘞。该那个人得空了手机，爬出马来挂，便是个口来边没。那样对人有的提，他们都乱么多的提名一个，破龙的破嘴，我都够下味。提名上的也可妙，没一瑞哟，那马瑞哟，那马瑞哟，所以没有出来吧？那谁看那样下来？毛没瓜，老你妈呗，乱他对比了，拉口家没。李耀达，没见没枪标比了，变哪家嘞？爱情妈呗，两马没没几的高，不一样的嘞。阿爹家几代多，就那几，五九家几呢，三几呢啦。嘿，得你查查喏，谁家觉得木木蛮无瓜，瓜样那边来看到没？哎呀，强大原来个，固定在呢，蛮破点路也，就那么好啦。阿库里原来个我们偏地不瓜，哪家那搞那面，没查给他那么地不？阿金马呗，就几个拿毛笔，别看巴里哟。李耀达，格天有理哟！来，不加爱的家里吧，别来家啦。
တွေ့ခလောက်တန်ကြီးကတတောက်တောက်နဲ့နေလာလိုက်နောက်ကြံကလေးနဲ့ပဲကျွာတွေကချစ်ဆွေကြီးဆိုင်ပင်ရောက်တဲ့အထိခလောက်တန်ကကြားနေရတော့မယ်ဟိတ်ကောင်တွေဘာဖြစ်လာတာတော့ချစ်ဆွေကြီးကအိမ်သာတွေကနေလှမ်းအောင်မေးတယ်ချစ်ဆွေကြီးကအားကောင်းမောင်းတန်ကြီးတော်တန်ရုံကျွဲထောက်ကတော့ဥကျုံနှစ်ဖက်ကနေကင်လှဲပေါက်ပြလို့ရတယ်ချစ်ဆွေကြီးကကျွဲထိတ်နိုင်တယ်လို့ဆိုတော့အားကိုပြီးတော့အိမ်သာဖက်ကိုပြေးတယ်ကျဲကလည်းခြံထဲမှာကိုယ်ပတ်လိုက်ပြီးတော့အိမ်သာတက်တက်ကိုကော်ပြလိုက်တယ်။ဘုံဆိုတဲ့အတန်းနဲ့တူအောက်မလေးသေးပါပြီကွာ။အိမ်သာကဝိုင်းတာ။ကျဲကအချိန်နဲ့ပြစ်ဆောင်တော့အိမ်သာရောက်ချစ်စေပါဘုံမုံလဲချသွားတယ်။ကျဲကခတ်ဆောင်ပြီးတာနဲ့ပြန်လှည့်ပြီးလှည့်ပြေးသွားပြီ။သူ့ခမညာခေါင်းလည်းမူးသွားတယ်တူတယ်။ရိုင်ထိုးရိုင်ထိုးနေပဲ။မသိတဲ့လူတွေကတော့ဒီကျဲကြီးကချစ်စွေကြီးဆိုင်ကိုဝင်တော့ပြီးတော့မိုးလာတာလို့ထင်ကုန်ကြမှာပဲချစ်စွေကြီးကိုတုံးလုံးလဲနေတဲ့အိမ်သားတွေကနေမင်းကိုဆွတ်ထုတ်ရတယ်ဘဲကကျွဲကိုမင်းတို့စလာတာလေအိမ်သားတွေထိကိုလိုက်ခွေနေကွာနားလိုက်တာကိုတင်ညာကျွဲကြီးပြကိုင်းထဲမှာတည့်ရစီပြီးတော့ကျုပ်တို့ကိုအသက်လွတ်လိုက်ခတ်တာကန်ကောင်းလို့မသေးတယ်ဒါနဲ့ချစ်စွေကြီးကကျွဲဆိုဂျူဝါကန်ပြီးတော့ဆွဲလိုက်ပြတာဆိုငါလှဲနိုင်တာကျွဲပွဲတွေမှာကားတဲ့အယုတ်ကျွဲခွာဒီကျွဲအစစ်ကြီးကိုပြောတာမဟုတ်ဘူးခွေးထဲမှာပဲဒီတော့မှာပဲစိုးကြီးတို့အဖွဲ့တွေငိုအားထက်ရအတန်းဖြစ်ကုန်ရတယ်ဦးတန်းလေတဲ့ကထိမင်းကြီးအောက်ချင်မှာစိုးကြီးတို့လေးယောက်ပစိန်လူနဲ့ခုန်နေကြတယ်မင်းလာကွာထိမင်းတည်းရဲ့တင်းစန်းထိမင်းတည်းရဲ့တော်တော်လုံးနဲ့ဝိုင်းခုတ်လိုက်ကြတာဒါမတိုးထွားမတိုးတဲ့ထိမင်းကြီးပစိန်လူနဲ့ကြတော့လေတဖြည်းဖြည်းမြည်အပ်ပြီးတော့ဟိတ်ကောင်ဖိုတိုအမြန်ဖဲကွာတပင်ကြီးကဖိုတိုရှိရဘက်ကိုလဲမလို့လို့နဲ့ဂိုင်းများကိုကျိုးနဲ့ဆွဲထားတဲ့ဖိုလုံဘက်ကိုဟုံးမနေပြုတ်လိုက်ကြသွားတယ်ဖိုလုံကသတိနဲ့ရှောင်လိုက်ပြီးမဲ့တပင်ကြီးကမြေပေါ်ရောက်မှာပဲနှစ်ပတ်သုံးပတ်လိမ့်သွားတယ်ဖိုလုံဘက်ကိုခါးလိုက်လောက်ကပင်စီနဲ့ဂိုင်းတွေဖြတ်ပြီးမှဟိုဘက်ကိုကျသွားတာဟာဖိုးလုံးတဲ့ပြီးနေတူတယ်ပင်စီလုံးကြီးပေါ်ကအလှိမ့်ခံလိုက်ရတဲ့ဖိုးလုံးကိုပူပန်ပြီးပြေးကြည့်တော့ဖိုးလုံးကငုတ်တုတ်ထထိုင်နေတယ်လက်ဖြန်တစ်ခုကိုလည်းမျက်နှာရှိမှပူခံထားရတယ်ဟာဖိုးလုံးဘာဖြစ်သွားတာလဲဘာမှမဖြစ်ဘူးကွာလက်ဖြန်နဲ့ခံလိုက်လို့မျက်နှာမပိသွားတာလဲတာတော့မှအပင်ကြီးကအသက်ဝင်ပြီးတော့ငါအဖို့ကိုပင်စီနဲ့တက်လှိမ့်တက်တာကွာငါမသိဘူးရေကူးတက်တယ်ဖိုးလုံးကခေါင်းထောင်ထလာသေးတာဆိုကြီးဖိုးတုံးနဲ့ဖိုးချုံတို့ကတော့မြင်လို့သာယုံရတယ်စိတ်ထဲမှာတော့ဝေဝေဝါပဲဟုတ်တယ်လေဒီတစ်လုံးကြီးပြီတာမသိနိုင်တော့တာပဲဒီကောင်လေးတန်းကြီးပြောင်းနေတယ်ကွာပြေးပြီးတော့ဖိုးဝင်ထလာတာလားမသိဘူးဖိုးတုံးကဖိုးချုံကိုနှစ်ကိုကြားယုံတာပြောလိုက်တယ်ဒါကိုဖိုးလုံးကကြားသွားပြီးတော့ငါကဘာဖိုးဝင်ရမှာလဲမဟုတ်တာတွေမပြောနဲ့ကွာခွေးထဲမှာပဲလက်တွေညာရတဲ့ထဲငါလက်တွေကိုလာနှိပ်ပေးကြအောင်ဒီတော့မှပဲဖိုးလုံးကလက်ဖြန်တွေကိုဝါမီနှိပ်နေပေးကြတယ်ခဏနှိပ်ပြီးလို့တက်တာသွားတော့မှပဲကဲဘလို့လဲထင်မင်းတည်းရေနေနေစရာပုံပျောက်သွားပြီမဟုတ်လားဖိုးလုံးဘာကောင်လဲဆိုတာသိသွားပြီမဟုတ်လားဟာဟာဟာဖိုးချုံကဒီတင်းငုံကြီးကြံသေးတယ်ကွာအမြစ်တွေကိုတင်းတက်ပြီးမိရှို့လိုက်ကွာထင်မင်းခုထင်ငုံတောင်မကြံစင်နေတဲ့ကျူပင်ခုလို့ပါကွာဒါကလည်းဒီလိုပါပဲဆိုကြည့်ရာဆိုကြည့်ကတော့ထိမင်းတရဲလက်စားချိလိုက်ရလို့ပြောနေတယ်နေ့လည်ခင်းနေတရှင်ရှင်အောက်မှာတော့မနာဘူးအကိုင်းခတ်တွေကိုလိုက်ခုန်နေတယ်မှတ်ပြီလားကွာဆိုကြည့်ကွာဆိုင်းရင်အဲ့လိုလွမ်းကန်ရောက်သွားမယ်ရွာမကအိမ်တိုင်းလိုလိုအပေါ်ဆက်အောက်ဆက်တွေရှိနေကြတော့ဗီဒီယိုစကားတွေကခေတ်ပေါ်စကားတွေလည်းဒီရွာသားတွေကပြောထက်နေတာကြပြီအိမ်ကြီးဆိုရင်အိုင်းမှတ်တို့သတိပင်တို့ဂျော်ဒန်တို့ဂျော်ဒန်ဆိုးတို့ကစားရွေးချယ်ဝယ်တတ်နေပြီစပါးစီပေးစီကလည်းကောင်းနေတာကိုထိုင်မင်းကြီးကိုခုတ်တိခွဲချမ်းနေရတဲ့တွင်ငိုချုပ်ခံနေလာပြီနောက်နေ့ကျမှပဲလှဲနေဖြစ်ဖြစ်ဂွန်တောင်းနေပဲဖြစ်ဖြစ်တိုက်ကြမယ်ဒီနေ့တော့နားမယ်ဒီလိုနဲ့ပဲလေးယောက်သာချစ်ဆွေဆိုင်ကနေစားတော့ပြီးတော့ကိုယ့်အိမ်ကိုကိုပြန်ရတယ်ဆိုကြည့်ရအောင်ကဏီကနေချမ်းသာရွာကအုတ်တရားတူလေးကနေကူလာတယ်ပြီးတော့ဖျားဝင်လေးတွေဖြတ်ပြီးချမ်းသာနဲ့
ကဏီရွာကုတဲ့တရာဘက်ကိုလျှောက်ခဲ့တယ်။အချိန်ကမောင်ကြီးဝေဝါးနေပြီ။ဒီအချိန်ဆိုရင်တရာဘက်ကိုဘသူမှမလျှောက်ရဲကြတော့ဘူး။တရာရဲ့ရှိကပေ60လောက်ရှိတယ်။တတတရာတရာလည်းမှဇရက်ရှိတယ်။တရာဘက်အတက်မှာပဲနောက်ကလိုက်လာတဲ့ခြေတံကိုကြားလို့လှက်ကြည့်လိုက်တော့ဟင်ဘသူမှမတွေ့ရဘူး။ဒီတရာက6တက်လှမ်းတဲ့နေရာမှာနာမည်ကြီးတယ်။ဒီတရာဘက်မှာဖိုးလုံးတို့တောင်မှမူးကြောင်မူးကြောင်နဲ့ညဖလာမတောင်းချမ်းရဲ့ဘူး။ဒီတရာကပရလောကသားတွေကကြမ်းတယ်။တခါတော့ကဖိုးလုံးဖိုးတို့ဖိုးချုံဆိုတဲ့ဖိုးတုံးဖိုးကမူးကြောင်မူးကြောင်နဲ့တရာမှာအရက်လာတော့ကြတယ်။ဖိုးချုံကိုဝင်ပို့ပြီးတော့အရက်ပလင်းနဲ့ခေါင်းရိုက်ခွဲပြစ်တာ။ကိုယ်ပြဲကုန်တယ်။ငါလူမိုင်းကမယုံရင်ငါကောင်းကတန်ရတွေကိုသာကြည့်။နဲတာမဟုတ်ဘူးဆိုပြီးဖိုးလုံးတယောက်တန်ရအစ်စ်ထတ်တော့ရတယ်။ဖိုးတို့ကတော့ဖိုးချုံကိုချောင်းထဲကိုကန်ချပစ်လိုက်တာဖိုးတို့ကတော့ဘသူကားမှကန်ချမှမသိပဲချောင်းထဲကိုပစ်ကြခဲ့တယ်သူတို့တုံးရောက်အဲ့လိုခံစားထားဘူးလို့လေဒီတရာဆိုရင်လန့်မိတာပဲအခုတော့စိုးကြီးလှဲ့ပဲတရာလေကဇရက်ရောက်တဲ့အထိနောက်ကခြေတန်းကတစ်ဖက်ဖက်နဲ့လိုက်လာတယ်လှဲ့မကြည့်တော့ဘူးအရက်ကလေးကဝင်ထားတော့အိမ်မက်ထဲမှလိုဘာလိုလိုနဲ့ပဲနောက်ကအကောင်ကလည်းလှဲ့မကြည့်တော့ပိုရေးလာတယ်။နောက်ကနေလိုက်လာတာငါသိပါတယ်ကွာ။မင်းတရေမဟုတ်လား။ထင်မင်းတရေလား။ဒီတရားကတရေလား။ဆိုကြီးကမကြောက်တဲ့ထားနဲ့တရေကိုအင်တာဗျူးလုပ်လိုက်တယ်။တရေကဘာမှပြန်မဖြေဘူး။ဇရေပေါ်မှာဆိုကြီးရက်တလို့ရက်နေတယ်။လာမရက်မလို့ကြေရောင်တွေလောက်ပဲကောင်းငယ်မှောင်ရင်ပြမှာလင်းနေတယ်။အရေးမဲလောက်ပဲပြန်မြင်ရတဲ့အလင်းတော်ရှိတယ်။ဟိုဘကံရှေဘူစီရဝင်ကခြံကြကြီးကဝါခြံကြကြီးဒီဘက်ချမ်းသာမှလည်းမှောင်မှောင်မမဲပဲခပ်ပြီးတရေနဲ့တယောက်ချင်းတွေ့နေပြီတရေရဲ့အသက်ရှူတယ်လို့မွေးနှာမှုတ်တယ်လို့ကြားနေရပြန်တယ်ဖဲ့နေတရေကအသက်ရှူပါမလားလူသေးလို့တရေဖြစ်တဲ့ဟာကိုတရေဘွားရောက်မှပဲအသက်တပံရှူနေတာလားမသိမသာခေါင်းလေးငှက်ဆောင်မကြည့်လိုက်တော့ဖေဖေမဲမဲကြီးအရေးမဲမဲကြီးဒါပဲတွေ့ရတယ်ရှိနေကြတော့တေးချပြီဟိတ်ကောင်တရေငါ့ကိုရိုးရိုးရိုးတော့လာမလုံနဲ့တော့မင်းလဲဂုတ်ဂုတ်ဝိုးဝိုးဖြစ်သွားမယ်ငါ့နာမည်စိုးကြီးกว่าတရေအသားကိုချိုးတယ်ထင်ပြီးတော့လိုက်စားနေတဲ့ကောင်ငါကဘလူးနှက်ခတ်နဲ့မွေးတာငါဘလူးဘွားကမကောင်းစိုးဝါတရေတွေကိုမှလိုက်စားတဲ့ဘလူးကြွတ်ကြွတ်မြီအောင်ဝါစားတဲ့ဘလူးဆိုကြည့်တယောက်ကျင်းတာကျင်းနေရတယ်ကြက်သိန်းတွေလည်းထားနေပြီအတန်တွေကလည်းကြောက်တန်နဲ့ကတ်ချင်တုံနေနေပြီဒါပေမဲ့လည်းခါးကိုထောက်ရင်ကိုမောက်ထားတယ်ဒူးတွေကတော့တဆတ်ဆတ်တုံချင်းနေပြီဟိတ်ကောင်တရေဘာလဲအတန်နဲ့အော်အော်ကြီးနဲ့ပြန်ဖြေတယ်လန့်အောင်လန့်သွားမိတယ်ဟိုးဟွားနဲ့ပြန်ဖြေတန်ကြီးပဲမင်းငါးနောက်ကိုဘာလိုက်လုပ်တာလဲမင်းကိုစားမလို့ဘာကွာဟဲ့ကောင်တရေငါကဘလူးกว่าကောငါလှုပ်လိုက်ရနော်ဆိုကြီးစက်ကနေလှည့်ကြည့်လိုက်တော့အောင်မလေးဗျခေါင်းပြောင်ကြီးနှာခေါင်းကောက်ကြီးမျက်လုံးစိမ့်ပန်းပန်းကြီးနဲ့ဝိယုံနီလိုဟာမျိုးကြီးကလည်းခြုံထားသေးတယ်တရေကိုမကူကအလင်းဖျော့ဖျော့လေးတွေပုံနေပြီးလက်သေးရှိကြီးတွေနဲ့ပဲဆိုကြီးတရလန့်ပြီးနောက်တော့ဆုတ်သွားတယ်ဟုံးဆိုပြီးတော့တစ်ဖက်အပေါ်ဇရက်ထုတ်တန်းကနေတကောင်ခုံချလာပြန်တယ်။ဒီအကောင်ကတော့မဲမှောင်နေတာပဲ။ဥကျိုလိုဟာမျိုးတောင်ပါသေးတာ။အမွှေးဆုပ်ပါထူလက်ဖြစ်နေပဲ။ဆိုကြည့်တရညှက်ပိတ်မိနေပြီ။ချောင်းထဲကခုံချပြေးမှရတော့မယ်။ခုံချရင်လေတရားထောက်ထားတဲ့တိုင်တွေပေါ်မှာခုံချမိမှနောက်ထပ်ဥတလုံးထက်ခွေရင်တော့တရုတ်နန်းနဲ့ကားတွေကမင်းသမီးတွေကိုစောင့်ရှောက်ရတဲ့ကုန်းကုန်းလိုမျိုးဖြစ်ရတော့မယ်။မျိုးစိတ်ထုတ်ခံထားရတဲ့ကုန်းကုန်းတွေလိုမိတ်ကပ်လိန်နှစ်ခန်းနေဆိုပြီးတော့ယောက်ျားတွေကိုခုချင်းကစပြီးမာမီဆိုးကလူခံနေပါပြီရှင်းဆိုတာမျိုးလုပ်နေရမှာအခက်ပဲ။မင်းတို့နော်ငါကဘလူးနော်တေးသွားမယ်တက်ပြစ်မယ်။ကြောက်စိတ်ဝင်ပြီးစကားပြောတာတောင်မှရှာတွေလက်ကုန်တယ်။ပရလောကသားမကောင်းဆုံးဝါးနှစ်ကောင်ကတော့စိုးကြီးရဲ့နာကိုဖြည်းဖြည်းချင်းကတ်လာတယ်လက်ကာရချီကာရရည်နဲ့
ဆိုကြီးကရတဲ့လောက်ဖျားစားရရွတ်ကြည့်တယ်မိုးဝင်နေတော့မရဘူးကြောက်လို့ရင်လက်ပြာလွင့်သွားလိမ့်မယ်ကြောက်လို့ခြောက်နေတာမကြောက်ရင်မခြောက်ရတော့ဘူးဒီအတွင်းနဲ့ပဲဆိုကြီးကခါကြမှာထိုးထားတဲ့အရက်ပလင်းကိုကောက်မော်ပြီးတောက်တယ်ငုံပြီးတော့တရဲတွေကိုဖူးခင်းနဲ့ပိတ်ပြီးထွေးထုတ်ပစ်လိုက်တယ်တရဲတွေကမျက်စိဆက်တယ်ဆိုတာမျိုးတော့ပဲလှုပ်ပြတယ်ဆိုကြီးကလည်းချက်ချင်းမှန်တင်ပြီးတော့တိတ်တော့မကြောက်ဘူးကွာလာခြောက်မနေနဲ့မိုးကြိုးအဆင့်နေနဲ့လာလုံနေနဲ့တတိရှိရင်ငါမေးတာဖြစ်စမ်းတရဲအနီကအနီရောင်ဝတ်ထားလို့မင်းကိုတရဲအနီလိုပဲခေါ်မယ်မင်းကထင်မင်းတရဲလားဟုတ်တယ်အော်ဒီလိုကိုဟိုဒီပဲတရဲကအနက်ရောင်မလို့တနတ်လိုပဲခေါ်မယ်ဟိတနတ်မင်းကဒီတရားကိုဆောင်းတဲ့တရဲလားအေးအတိပီမင်းတို့နှစ်ယောက်ခုမှတွေ့ဘူးတာမဟုတ်လားဟာဒါဆိုရင်တော့ကွာမင်းတို့နှစ်ယောက်ရှင်းလိုက်ရင်ဘသူကပို့ပြီးတော့ကမ္မစိတ်တိအစွမ်းပို့ရှိမလဲရှင်ဖိုက်ကြစမ်းသူတည်ကိုတည်နော်မဖိုက်တဲ့ကောင်တရေမဟုတ်ဘူးတရေကြောက်လို့ခေါ်မယ်တရေနဲ့ကောင်ခေါင်းတွေကိုပြိုင်လို့လို့လို့ခါပြတယ်ညာဘက်မို့လို့ဒီတရားပေါ်မှာလူသွားလူလာမရှိဘူးတခါတလေအုပ်စုလိုက်၄-၅ယောက်ခန့်ဓာမီးတွေပါတယ်နဲ့သွားလာတတ်တယ်အဲ့လိုသွားလာတဲ့ဖွဲ့တွေရောက်လာလို့နဲ့ပဲတရေတွေကိုအချိန်ဆွဲပြီးတော့အာယုံလှည့်နေခြင်းပဲတရေတွေကလည်းရှုပ်တိုက်လို့မရဘူးဒီကောင်းကိုနှစ်ပိုင်းပိုင်းမယ်ကွာမင်းဘယ်ပိုင်းကယူမယ်ဂလိုင်တန်ကြီးပေါက်ကြီးပြောလာတယ်ငါကဗစက်ကနေလက်နှိုက်ပြီးတော့ဥအသေးတွေကိုထုတ်စားမယ်ဒါဆိုငါကဖင်ကနေဥအသေးတွေဆွဲနှုတ်စားပြစ်မယ်နှစ်ပိုင်းပိုင်းမနေနဲ့ကွာဥရလူစနစ်ပဲဟာဟေးငါကမလုံးနဲ့နော်ငါမန်းမှုတ်လိုက်ရင်မင်းတို့တွေအယိုးတစ်ချာအသားတစ်ချာဖြစ်သွားမယ်ဆိုကြည့်နေလက်တကန်းအကွာရောက်မှာတော့စိုးကြီးဇရက်ထိုင်ကုန်ပုံကနေကြီးတဲကိုတိုင်ပင်ထိုးချဖို့ပြင်နေ။နောက်ကတရေကခြေထောက်နှစ်ချောင်းကိုဝိုင်းဆွဲထားလို့စိုးကြီးခမရက်ကန်ရက်ကန်နေပဲ။ကဲတော်မူကြပါဗျို့ကဲတော်မူကြပါ။ဒီမှာထိုင်ပင်တရေနဲ့တရားဆောင်တရေကြီးကျုပ်ကိုဥအသေးတွေနှုတ်စားနေပါတယ်။ကဲတော်မူကြပါ။စိုးကြီးတယောက်ငေးတန်းပေါင်းအော်ဟစ်နေတယ်။တရေနှစ်ကောင်းကလည်းစိုးကြီးရဲ့ဘိုက်ကိုပါလက်သေးချုံကြီးတွေနဲ့အတဲနှိုက်နေပြီ။စိုးကြီးတယောက်ကြောက်ကန်ကန်ပစ်ပြီးတော့ရည်ထဲကိုဘွန်ငနေပဲခုံချလိုက်တယ်။ကံကောင်းလို့တိုင်နေမရိုက်မိတယ်။ချောင်းရည်စီနဲ့မျောကူးသွားလိုက်တာ။တမိုင်လောက်ဝေးတဲ့ချောင်းစုရွာကိုရောက်တဲ့အထိပဲ။ချောင်းစုရွာကနေအသည့်ရွာသားတွေကိုလိုက်ပို့ခိုင်းလို့ရွှေဘိုစုရွာကိုညစင်နာရီမှပြန်ရောက်လာတယ်။ရွာကိုရောက်တော့ချမ်းဖြားပြီးတုံနေပြီ။ကြောက်ဖြားကြီးလည်းဖြားချင်နေပြီ။ကိုစိုးကြီးတော်ဘာဖြစ်လာတာလဲ။ငါ့ကိုတရားကတရေချောက်လို့ဟာ။တော်ကစားတော့ပြီ။ပြန်လာတာကိုထိမင်းတရေပါပါသေးတယ်တော်ကသူ့အပင်သွားခုတ်တာကိုနေငါလဲလေအပြစ်ကြီးပဲအပြစ်လုံးမနေနဲ့မြို့ကရှင်းဧည့်တဲ့နေရောင်ရောက်နေတာမမောင်ခင်လေးတွေရောက်လာတာဟေးပမာလေးအိမ်ထဲမှာရှင်းကိုလိုက်ရှာသေးတယ်တရားပေါ်မှာတွေ့တယ်ဆိုရှင်းကိုသူတို့မှပါတဲ့တရေမျက်နှာဖုံးနေနဲ့ခြောက်လှုပ်လိုက်လို့ရှင်းရည်ထဲကိုခုံချသွားတာတဲ့အဲ့ဒါစိုးရင်လို့အိမ်ကိုလာပြောတာသူကလည်းကိစ္စမရှိဘူးဖုတ်ဖို့မေးတိုက်ထားချက်ထားတဲ့ညသာကြက်ပြီးစားကြလို့ပြောပြီးတော့ညသာစားပြီးခရီးပတ်နာနဲ့ဝင်အိတ်နေကြတယ်ငါကောင်တွေကတော့ကွာလှုပ်ချလိုက်ပြန်ပြီဘသူတွေလဲဟာဂေါ်ဒီကျော်ကောင်နဲ့ဂျူကောင်မမောပေါ့တော့ဟာတကယ်အနောက်ရွတန်တဲ့ကောင်တွေပဲလာတုံးနေတာဒီကောင်တွေတို့ရွာမှာပဲပေါ်ပေးထားတဲ့ငွေတွေလာသိမ်းတာနဲ့တူတယ်ဟုတ်တယ်ရှေ့အိမ်မှာတဲမာတယ်တဲပါစီဟာငါနဲ့တကယ်တရေတွေမှလို့လူကိုလန့်သေးတော့မလို့ပဲကံကောင်းလို့ခုနကြောက်ဖြားချင်တာလေးတောင်ခုမှပဲပျောက်သွားတော့တယ်ဒီမှာလည်းပဲဧည့်သည်နှစ်ယောက်ကဟီဟာနဲ့နိုးထလာပြီးတော့ဘလူးဆိုကြီး sorry ပါလေဗျာဂျိုကာမောင်မောင်ကစတင်နှုတ်ဆက်တယ်ဂေါ်လီကျော်ကောင်ကတော့ဆက်လန်တဟန်လုပ်ပြတယ်ဆိုကြီးကသူ့ကောင်းကိုသူထုပြပြီးတော့မင်းတို့လုံးမှာပဲဥတလုံးဆိုကြီးကနေဘလူးဆိုကြီးဘွားကိုတန်းရောက်တော့တာပဲမနှစ်တုန်းကမြို့ဒီဇိုင်းတွေဆုပ်ရှက်ခဲ့ပြီးရောက်လာတဲ့ကော်လီနဲ့ချောကာတို့ယာကလူတွေယာစာနေဝင်းအောင်တို့လောက်မျက်စိမနှောက်ဖူးလို့မှတ်တမ်းပြုခံထားတဲ့လူတွေကနေယာကတိဘွဲမှာကျွဲပွဲထဲတော့ဒီကောင်တွေကခတ်ကျွဲတဲ့ကောင်တွေမှာဝင်ကြတယ်ဂျွမ်းပါတက်တဲ့ကောင်တွေဆိုတော့တခြားကျွဲတွေထက်ခတ်တာခုံတာနောက်ကန်တာပါလှတယ်လည်းမမိနဲ့ဒီနှစ်ကောင်ကလည်းမိုးကြောင်မိုးကြောင်နဲ့
တခါမှမကောက်ဘူးလားဆိုရောကားလိုက်တာနာမည်ကိုကြည့်ရောပဲကနေရွာကဒွေးမှန်ရဲ့မဲတော်စင်ကြီးဝင်ခတ်ပြီးကတာများအပြိုကြီးမမြင့်ကိုမှားခံပြီလို့ပြဿနာအတော်ကိုတက်လိုက်ရသေးတယ်အပြိုကြီးမမြင့်ကဖိုးလုံးရဲ့အမအရင်ခောက်ခောက်ဖိုးလုံးကသူ့အမကိုလွတ်ရကောင်းလားဆိုပြီးတော့ဝင်းထုတ်ကြီးနဲ့နောက်ကလိုက်မေးဘူးသေးတယ်ဟေးမြို့သားမင်းငါအမကိုကြိုက်လားကြိုက်ရင်ယူတယောက်ပဲယူလို့ရမှာတော့ငါအမကယောက်ျားလိုချင်နေတာတပိုင်းသိနေတာပဲသူယောက်ျားယူသွားရင်မင်းတို့မြို့ကိုခေါ်သွားဒါမှပဲအဲ့ဒီအိမ်ကိုငါအမွေရမှာနို့မို့ဆိုရင်သူ့ရှိရင်ရှုပ်တယ်မြို့သားနှစ်ယောက်ကလည်းစလန်တာကတောင်းပန်ပြီးတော့အရက်တိုက်ပြန်လှုပ်လိုက်ရတယ်ဒီမြို့သားနှစ်ကောင်ရွာထဲမှာပတ်မှွေသမျှစိုးကြီးကပဲထိုင်ခံရှင်ရတယ်ဒီနှစ်ကောင်ကလည်းဘာကဲတယ်လဲမမင်းနဲ့နွားမကြီးဇီးကနေတာတော့မှအတင်းတက်စီနေလို့ရွာကအပြိုလေးဆိုတာဒီမြင်ကွင်းကိုမြင်ပြီးတော့မှအော်ရတယ်ဈေးပင်မာလကာပင်ဆိုတာတပင်းမှမလုပ်ဘူးသူများချန်နယ်ကိုလည်းခိုးဝင်ပြီးတက်ခူးတာပဲဆောင်းပေါက်ဖွင့်လို့ကတော့လေကောင်းထမတ်အတန်တွေနဲ့မြို့ကခေပေါ်တခြင်းတွေဝူဝေါ်ဝါနဲ့ပဲအော်တော့တာပဲညဘက်လေတရွာလုံးမအိပ်ရဘူးချောင်းဝေးမှာကတ်ထားတဲ့လေတွေလည်းဘသူလေရဲ့လို့အော်မမေးတော့ဘူးကောက်ပြီးလျှော့သွားတာပဲပြီးရင်ချောင်းထဲမှာသူများချတာလေပိုက်တွေဝင်တိုးလိုက်ပိုက်တွေပေါက်ပိုက်တွေဖော်ငါးတွေဖန်မြုံထောင်တာတွေလိုက်ဖော်ငါးပတ်ကြီးတွေလေထဲမှာဖန်ထည့်တာဟိုနောက်ကပိုင်ရှင်မြုံပိုင်ရှင်တွေမိကိုတစ်ချောက်လိုက်လာပြီးစိုးကြီးကိုပြဿနာမဲရှာတယ်မနေ့ကပဲပေါ်ချိန်ပြန်ပေးဖို့ငွေချပေးခဲ့တယ်ဒီမောင်တွေကမြို့ကပွဲရုံပိုင်ရှင်သားတွေစီးပွားရေးရိုက်ကောင်းတယ်ငွေထုတ်ပေးတာလည်းရရောတယ်သူတို့စေတနာများသွားလို့သူများကပျက်စီးသွားရင်ပြန်မတောင်းဘူးတနေ့တော့ပဲတွေလာတဲ့ရင်နဲ့ဘာပြဿနာတက်မယ်မသိဘူးမနေ့ကတော့ဒီရွာကကိုးနောင်ကင်ပန်းနောင်ကင်ဂျဘူမကိုလိုက်သေးတယ်ဂျဘူမကရွေးချမ်းယူကြည့်လေးပါဒီနှစ်ကောင်ကိုဂျဘူမကကြိုက်နေတာဒီနှစ်ကောင်လည်းကဘယ်ကောင်ကပြန်ကြိုက်မလဲပဲဒီမောင်တွေကလည်းဘယ်ကြိုက်လိမ့်မလဲဂျဘူမကိုကြောတက်ပြီးထားခဲ့ကြတယ်ကျဘူးမခင်ဗျာဒီမောင်လေးပြန်တော့လွမ်းတော့လွမ်းပြလွမ်းတာကြလို့အိရလေးတောင်ခုနှစ်ရက်လောက်လှဲနေရရှာတယ်နောက်တနေ့မိုးလင်းတာနဲ့ကိုစိုးကြီးကျဘူးမရောနေကောင်းရဲ့လားတေးပြီဟာဗျာမနောက်ပါနဲ့ဗျာငါတကယ်ပြောနေတာခေါ်ဒီကမယုံပါဘူးဗျာဩအဟုတ်ပါဆိုနေဂျူကာကပါမျက်နှာတင့်နေရကနေအလကဒီလူကြီးလျှောက်ပြောနေတာကျဘူးမကိုဒီနေ့ကျွန်တော်တို့ပြန်လာမယ်လို့ပြောပြီးသားကျဘူးမဆုံးတာ6လတောင်ရှိပြီကွာတော်စမ်းပါဗျာသူများကိုမပြောကောင်းဘူးငါအဟုတ်ပြောနေတာကွာမင်းတို့ကအစိုးရလွှမ်းမှုဆိုတာတဲ့ကိုပေါ်သင်းနေကလို့ပဲကျဘူးမကိုမိပေါ်လှုပ်ထားခဲ့တာကိုကွာမင်းတို့နှစ်ယောက်ထဲကပဲတယောက်ကပြန်လာနိုးပြန်လာနိုးနဲ့ကြိုးရှိနေလှန်ထားခဲ့တာကျဘူးမကအဟုတ်မှတ်လို့ပဲဒီနေ့ပြန်လာရင်အရက်ရှိအောင်ဘာခွင့်ခေါ်ထားဆိုလို့ဂျဘူးမခင်ဗျာဘာခွင့်ကိုမရရအောင်ရှာပြီးတော့သူ့အရက်ရှိထွက်လာအောင်ခိုးလိုက်တာများကွာတည့်ရမမီမကန်းလေးတွေလှမ်းပြီးခုံပုတ်လိုက်တိတ်ခိုင်းတွေကိုလည်းလှမ်းကိုဘာခွင့်ခိုးလိုက်ရတာလူမရှိဘဲနဲ့လက်ရှိထွက်လာရောသူ့အမေတော်ဆယ်မီကကြိမ်လုံးနဲ့ရိုက်ပြီးတားတာတော့မှမရဘူးကွာမုတ်ဆိုးမှသာမီသူ့ဘာသာသူအေးအေးဆေးဆေးလှုပ်ရှားနေတာကိုမင်းတို့တွားနှောက်လို့တွေ့ခါလောက်ဘဝတွေကိုရောက်ရောဆိုကြီးကဝါနီးဖြာရင်လည်းပြောလာတယ်။ဆိုကြီးမိမကထမင်းအချက်ပြုံနေတယ်။ဝါတိတ်မလေးကတော့ကောင်းကောင်းကြီးကိုနှက်နေတော့မယ်။ဂျိုကာကပလုတ်ချင်းပြီးငိုင်တွေ့သွားတယ်။ဂေါ်လီကလည်းမျက်နှာကိုတပတ်နဲ့တုံရင်နဲ့ဂျဗူးမကချစ်စရာလေးမလို့ညီမလေးလိုသဘောထားပြီးကျွန်တော်တို့ကနောက်မိတာပါကိုကြီးဆိုရ။ဂျဗူးမကတကယ်ပဲကျွန်တော်တို့ခိုင်းတဲ့အတိုင်းအပီလုတ်ခဲ့တာကိုအရှက်ရှိမှမင်းတို့ကကြိုက်မယ်ဆိုသူခမမင်းကလေးတံမဲ့သူများတွေလက်ညှိုးထိုးပြီးကဲ့ရဲတာတော့မှခေါင်းငုံခံပြီးစူးစမ်းလောက်ခရရှာတယ်အေးဗျာကျွန်တော်တို့အနောက်ထောင်သွားတယ်လူတပတ်သားဘောအပြည့်အောင်ကြီးစေသူတို့ဖြစ်သွားပြီအေးဟုတ်တယ်ဂျဗူးမကိုတွားတောင်းမှန်တင်နေမျက်နှာတည်းအဝတ်စားလဲပြီးရင်ဂျဗူးမတို့အိမ်ဘက်ကိုတွားကြမယ်မင်းတို့တွားလဲသူ့ဘယ်ဒေါ်ဆယ်မင်းကြီးကိုပဲတွေ့ရမှာပဲသူ့သမီးဆုံးသွားလို့အဖွားကြီးကစိတ်နှောက်ချင်တယ်လို့ဖြစ်နေတာ
မင်းတို့ကိုမြင်ရင်နီးရတုပ်ဆွဲပြီးတော့လိုက်ရှိုက်ပြီးရန်ရှာလိုက်မယ်ကော်လီနဲ့ချော့ကတော့အချင်းချင်းဆုံမိသွားတယ်ခမည်းတော်တကယ်ပြောနေရလားမယုံရင်ငါမိမကိုမေးကြည့်ပါမေးစရာမလိုဘူးကျုပ်အကုန်ကြားပြီးပြီကျဘူးမှာဆုံးသွားတာ6လလောက်ရှိပြီတော်ရေကျော့ကရောကော်လီပါစိတ်မကောင်းချင်းကြီးသွားတယ်ဖြစ်သွားမိတယ်မနက်စာတဲခင်းအခန့်ကျင်းမွေးတာကိုပင်မစားနိုင်တော့ဘူးကျဘူးမအကြောင်းကိုသာခေါင်းထဲမှာချာချာလဲနေတယ်ကြေးလက်ပြုံမွေလေးကိုလှဲစားမိတဲ့အမဒါကြောင့်မို့ထင်တယ်ငါတို့လွန်ခဲ့တဲ့6လလောက်ကမြို့ပေါ်မှာတရဲ6ခံရတာကျဘူးမလက်ချက်ဖြစ်လိုက်မယ်ကော်လီစကားကြောင့်ဂျိုကာကရှ်တူတူပြောကွာဒီကောင်မလေးကမကြွမလို့ဘူးဆိုရင်ရွာကလူတွေကဘယ်စိတ်ကောင်းမလဲကြိုက်ကြိုက်မကြိုက်ကြိုက်မတိပဲနဲ့ရန်တမ်းပြောနေကွာမင်းကိုတော့ငါပြောသေးတယ်လေ TV ကသူ့လိုလိုလောက်ပိတ်သွားတယ်လို့လေရေကတက်တာတကားကြီးမကြာခဏပွင့်နေတယ်အိမ်နောက်ဖက်မှာဂျဘူးမဖြတ်သွားတာကိုရေခနဲ့တွေးလိုက်ရတယ်ဆိုတာလေပြီးတော့ကားကဟွန်းတန်ကလည်းထထမြင်နေတာကားဆထထနိုးတာအဲ့ဒါတွေကကျဘူးမလက်ချက်ပဲငါတို့စီရောက်လာပြီးတော့ခြောက်နေတာကွာအခုမှတိမ်မသိရတော့တယ်အေးပါဒီအကြောင်းကိုတော်ပါတော့ကွာစိုးကြီးတို့ကသူ့ရွာသူမလို့နာမပေါ့ကွာထမင်းစားပြီးတာနဲ့ကျဘူးမတို့အိမ်ဘက်ကိုထွက်လာလိုက်ကြတယ်ဟွာတစ်တာသူ့တွေနဲ့စောက်ထားတဲ့တထက်အင်္ဂလိပ်ရှေ့ရောက်มาပဲအိမ်ဝင်းထဲမှာတပြက်စီလှဲနေတဲ့သပင်းစုပ်ဖွားနဲ့ပိတ်ညော့ညော့အတော်ကြီးတယောက်ကိုတွေ့လိုက်ရတယ်ကျဘူးမအမေကိုတွေ့ဘူးထားလို့ဒီတော်ကြီးကကျဘူးမအမေမှန်းတန်းသိလိုက်ရတယ်။ရုပ်ရည်ကျဆင်းသွားတယ်။စိတ်ထောင်းကိုကြီးဖြစ်ခဲ့ဟန်တူတယ်။ဒေါ်ဆယ်မီပြူးကြောင်ကြောင်နဲ့ပြန်ကြည့်တယ်။ကျွန်တော်တို့ကိုမှတ်မိလား။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပြခဲ့တဲ့ကြောက်တဲ့သူမလာနဲ့ဆိုတဲ့ဇာတ်လမ်းလေးအပိုင်တည်တည်မာရင်ပြီးဆုံးပါပြီခင်ဗျာ။နားထောင်သူမိတ်ဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ။